တချစ်တဲ့အလုံးပဲညီကောင်းကြလားခင်ဗျာဒီနေ့မှာကျွန်တော်ရဲ့အလုပ်ကိုတွားတဲ့နေရာကိုကျွန်တော်လိုက်ပြပေးမယ်နော်ဆိုတော့ဒီနေ့ကတော့ကန်ကောင်းချင်တော့ကျွန်တော် bus day စောက်စရာမလိုပေါ့နော်ကျွန်တော်မြောက်ခင် bus day ရောက်တယ်ကျွန်တော်လောက်တော့ဖို့ပထမဆုံး BRT bus ကိုကျွန်တော်စီးတယ်စီးနေမှာဘေးနားမှာရှုခင်းလေးကျွန်တော်ရေးတယ်ပေါ့နော်ဒီနေ့လည်းနေရာအရန်တာရတယ်ရန်နေလို့ကောင်းတယ်ပေါ့ဒီနေ့လေဆိုတော့ဒီမှာရလာတီရထားဆောင်နေတော့လေတစ်ဖြက်ယူပါဒါနာရလာတီလည်းအကြိုက်ဆောက်ဆံမလို့10မိနစ်လောက်နေတော့သူရောက်လာတယ်ဒီမှာကျွန်တော်ရလာတီမှာလူရမ်းများတဲ့ခါကျတော့လေချွေးတွေရမ်းထွက်အသက်ရှူရချက်ပြီးတော့မှကျွန်တော်တွားမဲ့နေရာမရောက်ခင်မဲ့တိုင်မှာကျွန်တော်ဆင်းပြီးခဏနားရတယ်ပေါ့နော်ဆိုတော့ခဏနားပြီးတော့ကျွန်တော်ပြန်စီးလိုက်တဲ့ခါမှာကျွန်တော် KL Central ကိုရောက်ပြီးအဲဒီ KL Central ကနေပြီးတော့မှကျွန်တော်ရဲ့အလုပ်ကိုချေရှင်နဲ့တွားမှာပေါ့နော်ဆိုတော့ကျတော့မတွားခင်ကျွန်တော်လည်းမနေ့မှာ coffee ပဲတောက်ခဲ့ရဆိုတော့ကျွန်တော်မုတ်စားစရာလေးတွေကြည့်တယ်မုတ်တွေကတော့အကုန်လုံးစုံနေတာပဲပတ်စံတာမစုံဘူးအကုန်လုံးကတော့စားချင်စရာတွေကြည့်ပဲဆိုတော့ကျတော့ကျွန်တော်လောက်တဲ့နေရာကိုရောက်ပြီပေါ့နော်ဆိုတော့ကျတော့ကျွန်တော်မရောက်ခင်လူနာတွေကရောက်နေပေါ့နော်ကျွန်တော်ခဏနားမယ်ရှိတော့မှလူနာအရင်ဆုံး register လုပ်ပေးရတာပေါ့နော်ပထမဆုံးကျွန်တော်နဲ့ဒီမှာကျွန်တော်လုပ်ပေါ်ကိုင်ဖက်2ယောက်အရင်ရောက်တယ်ပေါ့နော်သူလည်းသူလုပ်ဆရာရှိရလုပ်တယ်ကျွန်တော်လည်းကျွန်တော်လုပ်ဆရာရှိရလုပ်တယ်လူနာရဲ့ form တွေကို fill up လုပ်တယ်အတက်တောင်မရှိရတဲ့စေခံဖွင့်ကစားပဲရှိတယ်လူနာတွေရောက်လာပြီပေါ့နော်ဖြည့်နေပဲဘာဖြည့်လဲတော့မမမီတော့ဆိုတော့ကျတော့ဖြည့်ပြီးတဲ့ခါကျတော့ကျွန်တော်ဝင်ရမယ့်အခန်းပေါ့နော်အမဆရာဝင်မလာခင်ကျွန်တော်တန်ရှင်းရေးရင်လုပ်ထားတယ်ဆိုတော့ပစ္စည်းတွေဘယ်ဟာလိုလဲဘယ်ဟာကဖြည့်ဆရာလိုလဲဟာတွေအကုန်ကျွန်တော် check တယ်ပေါ့နော်ဆရာဝင်မလာခင်အဲ့ဒီက BB cup လေးတွေ့လားကျွန်တော်အဲ့ဒီစေခန်းရောက်မှအဲ့လိုပုံစံမြင်ဖို့တာကျွန်တော်တခါမှမမြင်ဖို့ဘူးတုံးလည်းမတုံးဖို့ပေါ့နော်ဒီနေ့တုံးမယ်ဆိုပြီးတော့မှလုပ်တာအချိန်မရလို့တုံးနေကြဒီ BB cup ရိုးဟာနေပဲကျွန်တော်တုံးခဲ့တယ်ပေါ့နော်ဆိုတော့အမစားရနေစစ်တယ်အဲ့ဒါစစ်ပြီးတော့ကျွန်တော်တို့ဒီတခါတလေကြာရင်ကျွန်တော်တို့ minor case တွေရှိတယ်ပေါ့နော်အဲ့ဒီ minor case မှာကျွန်တော်တို့တုံးတဲ့ဒီ instrument တွေကျွန်တော်စစ်တယ်စုံမစုံပြီးတော့ကျွန်တော်တို့ဒီဆုံးထိကြည့်ပြီးတော့ကျေးဇူးတင်ပါတယ် thank you so much